အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ Multidimensional Array ရဲ့ concept တွေကို discuss လုပ်သွားမှာဖြစ်ပါတယ်ဒါဆိုရင် Multidimensional Array ဆိုတာဘာလဲဆိုတော့မရှင်းပြခင်မှာကျွန်တော်အဲ့ဒီဟာကို Multidimensional Array ကိုမှ one dimensional array နဲ့ကျွန်တော်ရှင်းပြပါတယ်ဒါဆိုရင် one dimensional array ဆိုတာကျွန်တော်တို့အရင်တော့သုံးနေကြ array လေးတွေကျွန်တော်အရင်တော့သုံးခဲ့ဖူးတဲ့ array လေးတွေဒါဆိုရင်အရင်တော့သုံးခဲ့ဖူးတဲ့ array ဆိုတော့ကျွန်တော်တို့အရင်တော့သုံးခဲ့ဖူးတဲ့ array က integer num or ဘယ်နှခန်းရှိရလဲ6ခန်းအခန်း6ခန်းရှိတဲ့ array လေး one dimensional array ကကြတော့ကျွန်တော်တို့ပုံစံဒီလိုမျိုးပုံစံအတိုင်းကြည့်ရမယ်ဆိုရင်တစ်ထပ်အစအုံလေးအဲ့ဒီတစ်ထပ်အစအုံမှာအခန်းဘယ်နှခန်းရှိတယ်6ခန်းရှိတယ်အဲ့ဒီအခန်း6ခန်းရဲ့နံပါတ်တွေကအခန်းရဲ့နံပါတ်တွေက0 1 2 3 4 5ဆိုတော့ကျွန်တော်မှအခန်းနံပါတ်တွေရှိတယ်တဲ့အဲ့ဒါ one dimensional array multi dimensional array ဆိုတာကကြတော့အထက်two dimensional array ပေါ့ကျွန်တော်အရင်ပြောရမယ်ဆိုရင်two dimensional array 2D array 3D array ကြိုက်တဲ့လောက် dimension တွေဘယ်လောက်ခွဲရပါတယ် array ကိုဒါပေမဲ့ 2D array ကိုကျွန်တော်အရင်ရှင်းလိုက်မယ်ပေါ့ 2D array ရှင်းလိုက်ဆိုရင် 3D array 4D array ဘယ်လောက်ဖြစ်ကိုလုပ်လို့ရတယ်ကြိုက်တဲ့လောက်ထိကိုလုံနိုင်တဲ့လောက်ထိကိုလုတ်ချင်တဲ့လောက်ထိ data တွေ store လုပ်ချင်တဲ့လောက်ထိကျွန်တော်တို့ store လုပ်လို့ရတယ်ဥပမာဆိုတော့ကျွန်တော်တို့တစ်ထပ်အစအောင်မှာဆိုလူတွေအများကြီးနေလို့မရဘူးလေ multi dimensional ကျွန်တော်တို့နှစ်ထပ်အစအောင်သုံးထပ်အစအောင်အမျိုးအစအောင်ကအထက်ချင်းစီဖြစ်သွားပြီဆိုရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့လူတွေအများကြီးနေလို့ရပြီအဲ့ဒီအတိုင်းပဲ array ဆိုရင်လည်း multi dimensional array ကိုသုံးပြီးဆို data တွေအများကြီးကိုကျွန်တော်တို့ store လုပ်လို့ရတယ်เนาะ array ခန့် array one dimensional array ထက်ဆိုင်ကျွန်တော်တို့ဒီဟာကပိုပြီးအသုံးဝင်တာပေါ့ကျွန်တော်တို့ dynamic programming တွေ graph တွေပါတယ်ညာတွေ programming မှာသုံးတော့မယ်ဆိုရင်ကျွန်တော်တို့ဒီ multi dimensional array ကအရင်ကအသုံးဝင်တယ်ပေါ့ဒါကြောင့်မလို့ multi dimensional array တော်တော်ကို important topic တစ်ခုဖြစ်တယ်ပေါ့ဒါဆိုရင် discuss လုပ်ကြရအောင်ဒါဆိုရင်နောက်ထပ်အစအောင်ဆိုတော့ကြတော့ကျွန်တော်တို့ပထမအထက်ရဲ့နံပါတ်က0ဒုတိယအထက်ရဲ့နံပါတ်က1တတိယအထက်ရဲ့နံပါတ်က2စတုတ္ထအထက်ရဲ့နံပါတ်က3အဲ့ဒီတစ်ထပ်ချင်းစီမှာအခန်းတွေအများကြီးရှိတယ်ဒါဆိုရင်အဲ့ဒီအထက်တွေကိုကျွန်တော်တို့က row တွေနဲ့ကိုးစားပြုမယ်ပြီးကြရင်ဒီအခန်းတစ်ခန်းချင်းစီကိုじゃ column တွေနဲ့ကိုးစားပြုမယ်ဒါဆိုရင်ဒါက multi dimensional array တွေဒါဆိုရင်တစ်ခန်းချင်းစီမှာသူ့မှာ column ဘယ်နှခုရှိတယ်အခန်းဘယ်နှခုရှိတယ်ဆိုတော့ကြတော့4ခုရှိတယ်ပေါ့0 1 2 3ဆိုပဲကျွန်တော်4ခုရှိတယ်ဒါဆိုရင်အထက်ကလည်း4ထပ်တစ်ခန်းတစ်ထပ်ချင်းစီမှာရှိတဲ့အခန်းကလည်း4ခန်းဒါဆိုရင်စုပေါင်းသူ့မှာရှိတဲ့အခန်းလားဘယ်နှခန်းလဲ16ခန်းဒါဆိုရင် num of 16ဆိုတော့ကြတော့မှကျွန်တော်တို့ကမကြီးညာခဲ့ဘဲနဲ့ကျွန်တော်တို့က multi dimensional array ပုံစံနဲ့ရေးချင်တယ်ဆိုရင်ကျွန်တော်တို့ရေးလို့ရတဲ့ပုံစံဒီ num of တုံငွေအဖွင့်ပေးထောင်ငွေအဖွင့်ပေးလေးနဲ့4ပြီးကြရင်ထောင်ငွေအဖွင့်ပေးလေးနဲ့4ဒါဆိုရင် row အရေအတွက်က4ခု column အရေအတွက်ကလည်း4ခုတယ်ဒါဆိုရင်ဒါကနော်အစအုံအနေနဲ့မစင်းစားမနဲ့တချို့တွေကသင်္ချာမှာသင်တဲ့ matrix ပေါ့ matrix အနေနဲ့လည်းသူတွေကလို့လုပ်ကြတယ်ပေါ့ matrix မှာဆိုရင်ဒီအတိုင်းပဲ matrix မှာဆိုရင်ကျွန်တော်တို့ကrow အရေအတွက်နဲ့ column အရေအတွက်ဆိုပြီးတော့ကျွန်တော်တို့ကအဲ့ဒါ multi dimensional array ပုံစံလေးပေါ့ဒါဆိုရင်ဒါကို matrix အနေနဲ့စဉ်းစားနော်အစအုံအနေနဲ့စဉ်းစားဘယ်လိုပုံစံနဲ့စဉ်းစားရပါတယ်ဒါကကိုယ့်သဘောအနေနဲ့ပေါ့ကျွန်တော်အနေနဲ့ဒီအစအုံအနေနဲ့မရတာပို့ပြီးလွယ်လို့ပေါ့ဒါဆိုရင်ကျွန်တော် multi dimensional array ကိုမှကျွန်တော်input တောင်းကြည့်မယ် user စီကနေဒါဆိုရင် syntax ကိုရေးမယ်ဆိုရင်ဘယ်လိုရမလဲခုနကအတိုင်းပဲ num of နော် row အရေအတွက်က4နော် row အရေအတွက်ပြီးကြရင် column အရေအတွက်4ဒါဆိုရင်ဒါလေးကိုကျွန်တော် input တောင်းမယ် input တောင်းလဲဆိုရင်4ကျွန်တော် input တောင်းရင် cin ဆိုပြီးတော့ကြာတော့မှာ number of နော်0အခန်းထဲက0ဆိုတဲ့အထက်က0ဆိုတဲ့ row number က1 column နော် column number 1အခန်းထဲကိုကျွန်တော်တို့က import တောင်းမယ်ပြီးရင် column number 2 column number 3နော်အဲ့ဒါပြီးရင်ကျွန်တော်တို့ပထမအထပ်ပြီးသွားပြီပထမအထပ်ပြီးရင်ဒုတိယအထပ်ပြီးရင်တတိယအထပ်ဒါဆိုရင်16ခန်းလောက်ကို import တောင်းဖို့အတွက်ကျွန်တော်တို့က for loop ကိုသုံးမယ် for နော် integer row equals to 0နော် row less than 4ထိသွားမယ် row plus အဲ့ဒါပြီးရင်ကျွန်တော်တို့က for ဆိုပြီးတော့ column အတွက်လုပ်ပေးမယ် integer column and column equals to 0 column and column less than 4 column plus ဒါဆိုရင်ဒီထဲမှာကျွန်တော်ဘာလုပ်မလဲ cin import တောင်းမယ် cin ဆိုပြီးတော့ကြာတော့မှ num of row columnဒါဆိုရင်ပထမဦးဆုံးအချိန်ဝင်လာတဲ့အချိန် row ရဲ့တန်ဖိုးက0 column ရဲ့တန်ဖိုးကလည်း0ဒါဆိုရင်0ဆိုတဲ့ row က column number 1ပေါ့နော်ဒါဆိုရင်ပထမအထက်မှာရှိတဲ့ပထမအခန်းထဲကို import တောင်းပြီးကြရင်နောက်တစ်ချိန်လူပြန်ပတ်တဲ့အချိန်ပထမအထက်ရဲ့ဒုတိယအခန်းထဲကို import တောင်းနောက်တစ်ချိန်လူပြန်ပတ်ရင်ပထမအထက်ရဲ့နှခမ်းမြောက်ကို import တောင်းအညွှန်း import တောင်းပြီးသူကပထမအထက်ကို import တောင်းမယ်ပြီးကြရင် row ဒုတိယအထက်ကိုimport တောင်းမယ်ဒါဆိုရင်အခန်း6ခန်း16ခန်းစလုံးကိုသူကတစ်ထပ်မှာ4ခန်းစီရှိမယ်4ထပ်ဆိုတော့ကြတော့သူက16ခန်းကိုသူက import တောင်းသွားလိမ့်မယ်တဲ့ဒါကဘာလဲဆိုတော့ကြတော့ဒါက multi dimensional array လေးပေါ့ဒါဆိုရင် multi dimensional array ကို import တောင်းပြီးဆိုရင်ကျွန်တော်တို့ output ထုတ်မယ်ဆိုရင်လည်းထုံးတူစွာပဲ for ဆိုပြီးတော့ integer နော် row equals to 0 row က0အန်စားမယ် row less than 4ထိသွားမယ် row plus
အဲ့ဒီအတိုင်းပဲ loop မှာ for integer col call ပဲရေးလိုက်မယ် equals to 0 col call less than 4 col plus plus အဲ့ဒါမှ loop မှာပြီးဆိုရင် cout cout ဆိုပြီးတော့ကြတော့မှာ num of row call ဒါဆိုရင် row အထက်က column အခန်းရဲ့တန်ဖိုးကိုကျွန်တော်တို့က output ထုတ်ပြတယ် output ထုတ်ပြီးတိုင်းကျွန်တော်က \t တပ်ခုံသွားမယ်အဲ့လိုပြီးဆိုရင်တစ်ထပ်ပြီးတိုင်းကျွန်တော်ဘာလုပ်မလဲဆိုတော့ကြတော့အောက်တစ်ကြောင်းဆင်းမယ် cout cout ဆိုပြီးတော့ကျွန်တော် endl add ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်1 2 3 4 5 6 9 8 9ကျန်ရင်1 2 3 4 5 6 9အဲ့လိုတွန်းလိုက်မယ်ဆိုရင်1 2 3 4ပထမအထက်เนาะ1 2 3 4ပြီးကြရင်5 6 9 8ပြီးကြရင်9 1 2 3 4 5 6 9အဲ့လိုဆိုပြီးသူက output ထုတ်သွားတယ်ခုနကကျွန်တော်ရှင်းပြတဲ့ပုံစံကကျတော့ညီထက်တစ်ထက်ဆိုပြီးရှင်းပြသွားတာဒါပေမဲ့သူက program အနေနဲ့ဆိုရင်ပထမထက်ရဲ့တန်ဖိုးအရင်ဆုံးထုတ်ပြတော့အပေါ်ဆုံးကပေါ်နေတာပေါ့ဒါကကျတော့သူကပေါ်တဲ့ပုံစံလေးပေါ့ concept ကိုနားလည်မယ်လို့ကျွန်တော်ကမျှော်လင့်ပါတယ်ပေါ့ဒါဆိုရင်ဒါ multidimensional array ရဲ့ concept လေးဖြစ်ပါတယ်သူကကြတော့ data တွေအများကြီးကိုတခါတည်းเนาะ array တွေ one dimensional array ထက်ဆိုင် multidimensional array မှာဆိုရင်ပို့ပြီးတော့ကျွန်တော်တို့ store လုပ်နိုင်တာပေါ့ဒါကြောင့်မလို့ကျွန်တော်တို့က multidimensional array ကိုသုံးရခြင်းဖြစ်တယ်ဒါဆိုရင် multidimensional array တွေအဆိုရင်ကျွန်တော်တို့ခုနကပြောခဲ့တဲ့အတိုင်းပဲ dynamic programming မှာဆိုရင်ဒီ multidimensional array ကတော်တော်ကိုမှအရေးကြီးတယ်ဒါကြောင့်မလို့ multidimensional array တွေရဲ့ concept တွေကိုကောင်းကောင်းမွန်နားလည်ဖို့လိုတာပေါ့ဒါဆိုရင်ဒီ video မှာကျွန်တော် multidimensional array ရဲ့ concept ကိုရှင်းပြသွားပြီးတော့နောက်ထပ် video မှာဆိုရင်ကျွန်တော်တို့ string ကိုမှကျွန်တော်တို့ဆက်လက်ပြီးတော့တက်သွားမှာဖြစ်တယ်အဲဒီ string မှာဆိုရင်လည်းဒီ multidimensional array အရေးကြီးတာပေါ့ပါပေါ့ဒါကြောင့်မလို့ကျွန်တော်တို့ဆက်လက်ပြီးတော့ discuss သွားမှာဖြစ်တဲ့ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုဖို့တိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ်ဒီ traversal နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်